သားကိုတတ်သွားခဲ့တဲ့တစ္ဆာဖောက်ကောင်ကိုရေဆုံးမြေဆုံးလိုက်ရှာပြီးအဆုံးသတ်ခဲ့တဲ့ထိုက်တန်းနဲ့မင်းသားလီယိုနာໂດဇလန်လီရဲ့အစားကတော့1823ခုနှစ်တွေမှာကပတိန်ဟင်ရီရဲ့အမဲလိုက်ဖွဲ့ဟာဟက်ကလစ်နဲ့သူ့သားဟော်ရိုရဲ့လမ်းညွှန်မှုနဲ့တော်ရိုင်းတဲကိုဖျက်ဆီးလာခဲ့ကြပါတယ်အမဲလိုက်ခီးစဉ်အတွင်းမှာဟင်ရီတို့အဖွဲ့ဟာအာရာဂါမျိုးနွယ်စုခေါင်းဆောင်ရဲ့အဖမ်းခံလိုက်ရတဲ့တမီလီပူဝါကာကိုရှာဖွေနေကြတဲ့အာရာဂါမျိုးနွယ်စုတွေရဲ့ခြုံကိုတိုက်ခိုက်ခြင်းကိုခံခဲ့ရပါတယ်အဖွဲ့နှစ်ဖွဲ့ကအချင်းချင်းရဲရဲဆက်ဆက်ပြန်လည်တိုက်ခိုက်ခဲ့ကြပြီးအဖွဲ့ဝင်များပြားတည်ဆုံသွားကြကအသက်ရှင်နေသေးတဲ့သူတွေကလည်းထွက်ပြေးဖို့ဆုံးဖြတ်ခဲ့ကြပါတယ်။ဂလစ်ကအသက်ရှင်ကျန်ရဲ့သူတွေကိုလုံခြုံတဲ့နေရာကိုဥဆောင်လမ်းပြခဲ့ပေမဲ့ဖီကာရက်ကဂလစ်ကိုသူ့သားဟော့ကိုတီးတန့်ကာကွယ်နေခဲ့ပြီးတကူကောင်းဆန်တယ်လို့ဆွဆွဲခဲ့ပါတယ်။နှစ်ယောက်ကြားအခြေအနေတွေတင်းမာနေတော့ဟင်ရီကကြားဝင်ပြီးဂလစ်ရဲ့လမ်းပြမှုတိုင်းသွားဖို့ဆုံးဖြတ်ခဲ့ပြီးတော့လွန်မြောက်ဖို့အတွက်သူတို့ချင်းချင်းသွေးမကွဲပဲစီးလုံးရမယ်ကြောင်းပြောပြခဲ့ပါတယ်။ဂလစ်ကလည်းသူ့မိမကိုဆုံးရှုံးပြီးတဲ့နောက်မှာသူ့သားကသူ့ရဲ့အသက်ရှင်ကျန်ရတဲ့တူဦးဒီတော်မိသားစုဝင်ဖြစ်တဲ့အတွက်ကာကွယ်နေတဲ့အကြောင်းကိုရှင်းပြခဲ့ပါတယ်။သူတို့ကမလုံခြုံတဲ့နေရာဒေသကိုရောက်လာပြီးတဲ့နောက်ဖွဲ့ထဲမှာညင်းပွားမှုတွေနဲ့တန်တရားတွေကပုံမူကြီးထွားလာခဲ့ကြပါတယ်။အဖွဲ့ကဖျို့ဖျဲဖြစ်နေတဲ့အချိန်မှာဂလစ်ကတော့သူ့တာဝန်ယူထားတဲ့ဟင်နရီအဖွဲ့ရဲ့ဘေးကင်းလုံခြုံမှုကိုပဲရှေ့ရှုနေခဲ့ပြီးသူ့ကိုတန်တရားတွေဝင်ချင်းချောက်နေခဲ့ကြတာတော့မှဟင်နရီအဖွဲ့ကိုလုံခြုံလမ်းပြခဲ့ပါတယ်။သူတို့ရဲ့ခီးကရန်သူတွေကိုစန့်ကျင်တိုက်ခိုက်ဖို့တင်မဟုတ်တော့ပဲဖွဲ့ဝင်တီတီရဲ့တစ္ဆာရှိမှုယုံကြည်မှုနဲ့နှင်နာခံမှုကိုပါစမ်းသက်စစ်ဆေးတဲ့ခီးတစ်ခုဖြစ်လာခဲ့ပါတယ်နောက်တစ်ရက်မနက်မှာတော့ဂလစ်အကြံပေးတဲ့အချိန်မြေချောင်းလိုက်ရေချောင်းကသွားရင်ခြုံကိုတိုက်ခိုက်ခံရနိုင်ချေပိုများတဲ့အတွက်ဟင်နရီတို့ကသူတို့ရဲ့ဒဇင်းနဲသောလှေကိုဆွန့်လွတ်ဖို့ဆုံးဖြတ်ခဲ့ကြပါတယ်မြေကမ်းပါကိုရောက်တော့ဖွဲ့ဝင်တွေကဟင်နရီရဲ့မိတိုင်သူတို့ရဲ့သားမွေးအင်ဂျီတွေကိုဝှက်ခဲ့ကြပါတယ်သူရဲ့နေထိုင်မှုပုံစံအရအကြမ်းခံတဲ့ဖီဂရစ်ကတော့ဟင်နရီရဲ့မိန့်ကိုစိတ်မပါလက်မပါနဲ့မနာခံကျင်တဲ့ပုံစံပေါက်နေခဲ့ပါတယ်။ညရောက်လာတော့ဂရစ်ကတော်ရဲကိုတယောက်တည်းထွက်သွားခဲ့ပါတယ်။တော်ရဲကိုရောက်တော့ဝန်ဝင်ကြီးတကောင်ကသူ့ကိုရန်ပြုတ်ခဲ့ပါတယ်။တိုက်ခိုက်နေကြတဲ့အတန်ကိုဟင်နရီတို့ကကြားသွားခဲ့ပြီးကူညီပေးဖို့ပြီးသွားခဲ့ကြပါတယ်။သူတို့ရောက်သွားတော့ဂလစ်ကဒိုင်းယာပလပွားနဲ့ဝန်ဝင်ရဲ့အောက်မှာပြီးနေခဲ့ပြီးဝန်ဝင်ကတော့တိတ်ဆုံးနေတာကိုတွေ့ခဲ့ပါတယ်။ဂလစ်ရဲ့အခြေအနေကဆုတ်ပြတ်တက်နေတဲ့အတွက်ဟင်နရီတို့ကသူ့ရဲ့ဒဏ်ရာတွေကိုဆေးထည့်ပေးခဲ့ကြပါတယ်။ဟင်နရီကဒေသခံလူရင်းတွေကသူတို့ကိုလာရောက်တိုက်ခိုက်မှာစိုးရိမ်နေတဲ့အတွက်သူလူတွေကိုတတိနဲ့ကင်းဆောင်နေကြဖို့အမိန့်ပေးခဲ့ပါတယ်။ကံကောင်းထားမှစွာပဲတညာလုံးဘာမှထပ်မဖြစ်ပဲကုံဆုံးသွားပြီးတဲ့နောက်မှာတော့ဟင်နရီတို့ကဖော်ကီယိုဝါကိုသွားဖို့အတွက်အစီအစဉ်ဆွဲခဲ့ကြပါတယ်။အဲ့ဒီချိန်မှာပဲဟော့ကသူ့ဖေနားမှာနေခဲ့ပြီးတန်ယာဘလဘွားနဲ့အသက်ကိုဖြည်းဖြည်းချင်းရှူနေတဲ့သူ့ဖေကိုကူညီပေးခဲ့ပါတယ်။ဟင်နရီတို့အဖွဲ့ကရှေ့ဆက်သွားခဲ့ကြတဲ့အချိန်မှာသူတို့ကတော်ရဲကတဘာဝဘေးအန္တရာယ်တွေမကပဲတိုက်ခိုက်လာမဲ့သူတွေရဲ့တိုက်ခိုက်မှုတွေကိုပါရင်ဆိုင်ခဲ့ရပါတယ်။နောက်တစ်ရက်မနက်မှာတော့ဟင်နရီတို့ဖွဲ့ကနင်းတော်ရဲကိုဖျက်ဆီးသွားခဲ့ရပြီးအေးကိုက်နေအောင်ချမ်းတဲ့အတွက်မထနိုင်တဲ့ဂလစ်ကိုတယ်လာရတာကသူတို့တက်ဝင်လေးလာခဲ့ကြပါတယ်ဂလစ်ရဲ့ခြေနေကသူတို့ခီးစဉ်ကိုနှောင့်နှေးစေခဲ့ပြီးအဖွဲ့ဝင်တချို့ကဂလစ်ခံစားနေရတာတွေကိုတက်တာသွားအောင်ဆုံးသက်ပေးပြီးထားခဲ့လိုက်ဖို့တောင်းဆိုခဲ့ကြပါတယ်ဂလစ်ကိုဆုံးသက်မဲ့ကိစ္စကိုဖီဂရစ်ကဥဆောင်ပြီးကြံပြုတ်ကဟော့ရဲ့ကန့်ကွက်မှုကိုလည်းညှင်းဆန့်ခဲ့ကြပါတယ်ဟင်နရီလက်စာပိုင်းကဂလစ်ကိုသဘောကျခဲ့ပေမဲ့အခုကိစ္စမှာတော့အဆုံးဖြတ်မပေးနိုင်ပဲဖြစ်နေခဲ့ပါတယ်ဒါမဲ့တရားစင်းစားပြီးတော့ဟင်ရီကခေါင်းဆောင်ပြီးပြီးသူတို့ရဲ့ကြံတဲ့ခီးမှာဂလစ်ကိုတဲလာမဲ့အဖွဲ့ဝင်တွေကိုအခါကျင်းငွေပေးမယ်လို့ကမ်းလှမ်းခဲ့ပါတယ်။ဟော့နဲ့တခြားအဖွဲ့ဝင်တယောက်ဖြစ်တဲ့ဘီရီကာတို့ကဂလစ်နားမှာရက်လိုက်ကြပြီးဖီဂရစ်ကလည်းသူလုခဲ့တဲ့အမားအတွက်ပြန်လဲပေးဆက်ဖို့မျှော်လင့်ရင်းဂလစ်နားမှာရက်နေခဲ့ပါတယ်။ဟင်ရီကလည်းဒါကိုလက်ခံလိုက်ပြီးတကယ်လို့ဂလစ်ကခီးအတွင်းမှာအသက်မရှင်တော့ဘဲနဲ့တည်ဆုံသွားခဲ့ရင်ကောင်းကောင်းမွန်မွန်မြှုပ်နှံတကြိုပေးဖို့ဖီဂရစ်ကိုပြောခဲ့ပါတယ်။ဟင်ရီတို့ကထွက်ခွာသွားခဲ့ကြတော့ဂလစ်ကသူ့ရွာဖြစ်စည်းခံရတော့ကတိုက်ခိုက်မှုတစ်ခုမှာသူမိမတည်ဆုံခဲ့ရတာတွေကိုပြန်မြင်အောင်ပြီးတော့စိတ်ပီစီနေတဲ့အတွက်ဟော့ကသူ့ဖေကိုစိတ်ငြိမ်သွားအောင်ဆက်မပြတ်စကားပြောနေခဲ့ပါတယ်။အဲဒီအချိန်မှာပဲဖီဂရစ်ကဂလစ်ကိုမြှုပ်နှံဖို့အတွက်တွင်းတူးနေခဲ့ပြီးဂလစ်ကတည်တော့မယ်ဆိုတာကိုလည်းပြောနေခဲ့ပါတယ်။အဲဒီနောက်ဂလစ်နဲ့နှစ်ယောက်တည်းကြံနေခဲ့တဲ့အချိန်မှာဖီဂရစ်ကဂလစ်ကဟော့ကိုအသက်အန္တရာယ်ကြုံရအောင်လှုပ်ခဲတယ်လို့ဆွဆွဲပြီးတော့စိတ်တွေမွန်းကြက်လာအောင်လှုပ်ခဲ့ပါတယ်။အဲဒီနောက်ဟော့ကအချိန်မီရောက်လာပြီးသူ့ဖေကိုနှောက်ယှက်နေတဲ့ဖီဂရစ်နဲ့ထိတ်တိုက်ရင်ဆိုင်ခဲ့ပါတယ်။ရုံးစံကဖြစ်နေတော့ဖီဂရစ်ကဟော့ကိုတေလူမျိုးပါဖြစ်အောင်တိုက်ခတ်ခဲ့ပြီးတော့တေးဘောကြောင့်နဲ့ဘီရီကာကလည်းသူ့ဘက်ကိုမျှဝလှဲ့လာမှကြောက်တဲ့အတွက်ကြည်နေုံပဲတတ်နိုင်ခဲ့ပါတယ်။ထားတော်မထားနိုင်တဲ့ဂလစ်ကသူသားတည်ဆုံသွားတာကိုဒေါသတကြီးနဲ့လက်ပိုက်ကြည့်နေခဲ့ရပါတယ်။သူကအမှန်တရားကိုဘီရီကာကိုပြောပြချင်ခဲ့ပေမဲ့အတံမထွက်တော့ဘဲနဲ့ယူကျိုးမရဖြစ်ပြီးနာကျင်ခံစားနေခဲ့ရပါတယ်။နောက်တစ်ရက်မှာတော့ဖီဂရစ်ကဘီရီကာကိုနှိုးပြီးတော့အာရာကာရာလူမျိုးစုတွေကအနားမှာရောက်နေပြီဆိုတဲ့သတင်းကိုပြောပြကနှစ်ယောက်သားထွက်ပြေးခဲ့ကြပါတယ်။ဘီရီကာကဟော့ပါမလာတာကိုစိတ်ပူနေခဲ့ပေမဲ့ဖီဂရစ်ကဟော့ကထွက်သွားပြီလို့တွေးပြီးတော့ခေါင်းထဲကထုတ်ပြခဲ့ပါတယ်။ဖီဂရစ်ကဂလစ်ကိုထားပြခဲ့ဖို့ပြောပေမဲ့ဖီဂရစ်ကငြင်းဆန်ပြီးဖီဂရစ်ကိုကောင်းကောင်းမွန်မွန်မြှုပ်နှံပေးဖို့ဂရီပေးခဲ့တဲ့အကြောင်းပြောပြခဲ့ပါတယ်။ဂလစ်ကအသက်ရှင်နေသေးတာကိုလက်လျူရှုပြီးဖီဂရစ်ကဂလစ်ကိုခေါင်းလေးတွင်ပေါ်ပြီးတော့မြေကြီးထဲမှာမြုပ်နှံထားခဲ့ကရေဘူးတဘူးထားပြီးတော့ထွက်ခွာသွားခဲ့ကြပါတယ်။အဲဒီအချိန်မှာပဲဟင်နရီအဖွဲ့ဟာမနာပဲဖော်ကီယိုဝါကိုဆက်သွားနေခဲ့ကြပါတယ်။အချိန်တစ်ခုကြာတော့ဂလစ်ကသူ့ကိုမြုပ်ထားခဲ့တဲ့တွင်းထဲကနေထွက်လာပြီးအနားမှာအသက်မဲ့နေတဲ့ဟော့ရဲ့လောင်းကိုရှာတွေ့ခဲ့ပါတယ်။ဝမ်းနည်းမှုနဲ့ဒေါသကိုတပြိုင်တည်းခံစားလိုက်ရပြီးဂလစ်ကသူ့သားရဲ့အသက်ခံရမှုအတွက်လက်စားချေဖို့ဂရီပြုခဲ့ပါတယ်။ဖီဂရစ်ကဖီဂရစ်ပေါ်မှာတန်တရားတွေကြီးထွားလာခဲ့ပြီးရင်ဆိုင်တိုက်ခိုက်ခဲ့ပါတယ်။ဖီဂရစ်ကဗီရီကာကိုလိန်ခဲ့တာကိုဝန်ခံခဲ့တော့
ဟောနဲ့ကလစ်စတိုကိုခြံထားခဲ့ရတာကိုနောင်တရနေတဲ့ဖေရီကာကဒေါသထွက်သွားခဲ့ပါတယ်သူတို့နှစ်ယောက်စကားများနေကြတော့ဖေရီကာကသူ့တနတ်ကိုဆွဲထုတ်လိုက်တော့ဖေဂရီကာသူတို့နှစ်ယောက်တက်ရှင်ဖို့ကအရေးကြီးတဲ့အတွက်ကလစ်စတိုသားဖကိုမတက်တာလို့ထားခဲ့ရတာဖြစ်ကြောင်းပြောပြခဲ့ပါတယ်ကလစ်ကသူသားရဲ့လောင်းကိုတောထဲမှာထားခဲ့ပြီးတော့သူ့ရဲ့ဒဏ်ရာတွေကိုကုသကတယောက်တည်းခီးကိုဆက်လန်းခဲ့ပါတယ်အာရာကာရာမျိုးနွယ်စုတွေကိုရှောင်ရင်တင်းရင်နဲ့ကလစ်ကသူ့ရဲ့အကြမ်းခံနိုင်မှုကြောင့်မတည်ပဲ၆ကမ်းမအပေါ်မှာခဏတာလဲလျောင်းရင်းနဲ့နားယူခဲ့ပါတယ်အဲဒီချိန်မှာပဲဖေဂရီနဲ့ဘီရီကာတို့ကပစ္စည်းနေတဲ့ရွာတရွာကိုရောက်သွားခဲ့ကြပြီးဖေရီကာကအသက်ရှင်ကျန်နေခဲ့တဲ့လူတစ်ယောက်ကိုတွေ့တော့တိတ်တဆိတ်နဲ့အစားအသောက်တွေကိုဝေမျှပေးခဲ့ပါတယ်ဖေရီကာကဖေဂရီရဲ့ပြုမှုတွေကိုမကြိုက်တဲ့အတွက်တေပြောခဲ့ပေမဲ့ဖေဂရီကတော့ဒုံးစံတိုင်းကလစ်စတိုသားဖကိုခြံထားခဲ့ရတာကသူတို့နှစ်ယောက်အသက်ရှင်ဖို့အတွက်ပဲလို့ပြန်လည်ဖြေရှင်းခဲ့ပါတယ်ဖေဂရီတို့နှစ်ယောက်ကသူတို့လုပ်ခဲ့တာရဲ့အကျိုးဆက်တွေကိုတည်မထားမိခဲ့ကြပဲနဲ့ခီးဆက်ခဲ့ကြပြီးတော်ရိုင်းထဲမှာအသက်ရှင်ကျန်ရစ်ခဲ့တဲ့ခါးသီးပင်မမှုဒဏ်တွေနဲ့စူးရွာလာတဲ့ယာတိဥရုဒဏ်တွေကိုကြုံလာရပါတော့တယ်မြေကမ်းဘေးမှာလဲလျောင်းနေတဲ့ကလစ်ကတိုက်ခိုက်ခံရတဲ့အတွက်မြစ်ထဲကိုဆင်းပြီးတော့ထွက်ပြေးခဲ့ရပါတယ်ကလစ်ကထွက်ပြေးရင်းနဲ့လမ်းမှာခီးသွားတယောက်ဖြစ်တဲ့ဟေကတ်နဲ့တွေ့ခဲ့ပြီးစသချင်းတော့ဟေကတ်ကကလစ်ကိုတတိထားနေခဲ့ပေမဲ့ကလစ်ရဲ့တစ္ဆာပေါက်ခံလိုက်ရတဲ့ဇလန်းကိုကြားသွားပြီးတဲ့နောက်မှာတော့ကလစ်ကိုတနာသွားခဲ့ပါတယ်ဟေကတ်ကကလစ်လက်စားချေဖို့အတွက်ကူညီမယ်လို့ဂရီပေးခဲ့ပြီးကလစ်ကိုသူ့ရဲ့ရိတ်ခါတွေကိုမျှဝေပေးကသူ့ရဲ့စီးတော်မြင်းပေါ်ကိုတင်ခေါ်လာခဲ့ပါတယ်အဲ့ဒီချိန်မှာပဲဖေဂရီနဲ့ဗီရီကာတို့ကဖော်ကီယိုဝါကိုရောက်သွားခဲ့ကြပြီးဟင်ရီတို့ကိုဂလစ်ကတည်ဆုံသွားတဲ့အကြောင်းနဲ့ဟော့ကပျောက်ဆုံးသွားတဲ့အကြောင်းလုံးကျန်ဇလန်းဖန်တီးပြီးတော့ပြောခဲ့ပါတယ်ဟင်ရီကဂလစ်ကိုမြုံနံပေးခဲ့တဲ့အတွက်ဂရီပေးထားတဲ့အတိုင်းစူကြီးငွေပေးခဲ့ပေမဲ့သူ့ကိုယ်သူပြစ်ရှိတယ်လို့ခံစားနေရတဲ့ဗီရီကာကမယူဘဲနဲ့ငြင်းဆန်ခဲ့ပါတယ်အချိန်မကောင်းတဲ့ဖေဂရီကတော့ဂလစ်တို့သူ့ကိုမကူညီနိုင်ခဲ့တာကိုစိတ်ထဲမထားဖို့ဖေဂရီကာကိုဖြောင်းပြပြောဆိုခဲ့ပြီးတော့သူ့အတွက်နေသားစီမဲ့အခြေအနေကိုဖန်တီးပေးခဲ့ပါတယ်တောထဲမှာတော့ဂလစ်နဲ့ဟေကတ်တို့ကဆူရတဲ့ယာတိဥရုတန်ကိုလူလဲခံနေခဲ့ရပြီးနေမုံနိုင်နဲ့တိုးခဲ့ပါတယ်ဂလစ်ကအခြေအနေမှန်တာကိုသိတဲ့အတွက်ဟေကတ်ကစမသွားတော့ပဲတဲဆောက်ပြီးမိဖို့ကဂလစ်ရဲ့တံယာတွေကိုကုသပေးရင်းနဲ့အားပေးစကားပြောနေခဲ့ပါတယ်ဂလစ်ကအိပ်ပျော်သွားခဲ့ပြီးနိုးလာတော့တဲပြင်ကိုထွက်ကြည့်တဲ့အခါမှာပြင်တဲ့အမဲလိုက်သမားတွေကဟေကတ်ကိုတတ်ပြီးတော့တစ်ပင်တစ်ပင်မှာတွဲလောင်းချိတ်ထားတာကိုတွေ့ခဲ့ပါတယ်ဟေကတ်အတွက်တရားမျှတမှုပြန်ရှာဖွေပေးဖို့ဆုံးဖြတ်ခဲ့ပြီးတော့ဂလစ်ကမဲလိုက်သမားတွေရဲ့စကန်းကိုရောက်သွားတော့အကြံဖက်ခံထားရတဲ့ပိုဝါကာကိုတွေ့ခဲ့ပါတယ်တော်သမုံထားသွားတဲ့ဂလစ်ကစကန်ကိုဝင်စီပြီးပိုဝါကာရဲ့တေဆုံးကာနေအခြေအနေအတွက်ကိုကျုံးမဖဖဲနဲ့မဲလိုက်တပားရင်းနဲ့သူတေကိုတေတိုက်ခိုက်ပြီးတော့အနိုင်ယူခဲ့ပါတယ်။နောက်တစ်ရက်မှာတော့အာရာကာရာမျိုးနွယ်စုတွေကဂလစ်ကိုဝိုင်းတိုက်ခိုက်ခဲ့ကြပြီးဂလစ်ကမြင်းနဲ့ထွပြေးရင်းနဲ့၆ကမ်းမပေါ်ကနေပြုတ်ကျသွားခဲ့ပါတယ်။အသက်ပြင်းတဲ့ဂလစ်က၆ကမ်းမပေါ်ကပြုတ်ကျတာတော့မတည်ခဲ့ပေမဲ့ဘေးမှာတော့သူနဲ့အတူတူပြုတ်ကျပြီးတေဆုံးနေတဲ့သူ့ရဲ့စီးတော်မြင်းကိုတွေ့ပြီးတော့စိတ်အားငယ်သွားခဲ့ပါတယ်။နောက်တစ်ရက်မနေ့ရောက်တော့သူကဝယုံသွန်းကားဖြစ်ကအန်ရဲများတဲ့နေရာမှာနိုးလာခဲ့ပြီးတဘာဝကြီးရဲ့စံတတ်မှုတွေနဲ့ဒုက္ခတွေကြားထဲမှာတို့တချောင်းကိုကန်ပြီးတော့ခီးစစ်ခဲ့ရပါတယ်။လက်စားချေဖို့စန္ဒပြင်းပြနေတဲ့ဂလစ်ကဆက်သွားနေခဲ့ပြီးသူသားကိုပေးခဲ့တဲ့ဂရီတိုင်းသစ္စာပေါက်ကောင်းတွေကိုတုတ်တင်ရှင်းလင်းဖို့ဆုံးဖြတ်ခဲ့ပါတယ်။မနက်ခင်းရဲ့အေးဒါကသူ့ဘော်လွှမ်းခြုံလာတော့အသက်ရှင်ဖို့အတွက်ရုန်းကန်နေရတဲ့ဂလစ်တွေဖေဂရစ်ကိုလက်စားချေခြင်းဇောတွေပြင်းပြလာခဲ့ပါတယ်။အဲ့ဒီချိန်မှာပဲပြင်တဲ့အမဲလိုက်တီတဲကအသက်ရှင်ကျန်ရစ်နေခဲ့တဲ့တယောက်ကသူ့လူတွေအများကြီးကိုတတ်သွားခဲ့တဲ့လူတယောက်ကိုဖော့မှာတွေ့ပြီးတော့သူ့ပေါင်းပါတွေကိုပြန်ပြောပြခဲ့ပါတယ်။အဲ့ဒီလူကိုတတ်ပေးရင်ပြန်လည်အနေနဲ့သူကသူ့ပိုင်ဆိုင်သမျှပစ္စည်းတွေကိုပေးမယ်လို့ကမ်းလှမ်းခဲ့ပါတယ်။သူ့ပစ္စည်းတွေကိုထုတ်ပြတော့ဗီရီကာကဂလစ်စီမှာထားခဲ့တဲ့ရေဘူးကိုမှတ်မိသွားပြီးတော့တန်တရာဝင်လာခဲ့ပါတယ်။အဲ့လူကရေဘူးကြောင်းကိုမပြောဘဲရင်ကိုနှုတ်ပိတ်နေတော့ဖေဂရီကမန်တရားကိုသဘောပေါက်သွားခဲ့ပါတယ်။ဟင်ရီကပေါ်လာတဲ့ခွင်ရေးကိုမိရဆုပ်ကန်ပြီးတော့ဂလစ်နဲ့ဟော့ရိုကိုရှာဖွေဖို့အတွက်လူစုပြီးအသင့်ပြင်ခဲ့ပါတယ်။ဒါမဲ့လည်းသူတို့ကဟော့စာတေလူမျိုးပါဖြစ်နေတဲ့ဂလစ်ကိုပဲရှာတွေ့ခဲ့ကြပါတယ်။ဟင်ရီလည်းတရေရှင်ဖြစ်နေတော့ဂလစ်ရဲ့ဒဏ်ရာတွေကိုချက်ချင်းကုသပေးနေတော့ဂလစ်ကအချိန်ပြုံးမနေဘဲနဲ့ဖေဂရီရဲ့တစ္ဆာဖောက်တဲ့လုံရက်တွေကိုပြောပြခဲ့ပါတယ်။သူတို့ကဖို့ကိုပြန်လာကြတော့ဖေဂရီကပတ်စံတွေခိုးပြီးထွက်သွားတဲ့အကြောင်းကိုသိလိုက်ရပါတယ်။ဖေဂရီကပါဝင်ပတ်သက်နေတယ်လို့ထင်တဲ့ဟင်ရီကဒေါသထွက်သွားပြီးတော့ဖေဂရီကကိုစော်ပလော်တီးခဲ့ပါတယ်။ဒါမဲ့လည်းဂလစ်ကဟင်ရီကိုဖေဂရီကကအပြစ်မရှိတဲ့အကြောင်းနဲ့ဖေဂရီကသူ့ကိုထိန်းချုပ်ထားတဲ့အကြောင်းကိုပြောပြခဲ့ပါတယ်။ဂလစ်ကဖေဂရီကိုလိုက်ဖမ်းဖို့ပြောတော့ဟင်ရီကဂလစ်ကိုသူ့ရဲ့ဒဏ်ရာရီတက်တာပြောကင်းတဲ့အထိစောင့်မှုနားချခဲ့ပါတယ်။ဒါမဲ့လည်းလက်စားချေခြင်းစိတ်စောနေတဲ့ဂလစ်ကသူ့လုံခြုံမှုတဲ့ဖေဂရီလွတ်မြောက်သွားမှာကိုစိုးရိမ်နေခဲ့တဲ့အတွက်လိုက်ဖမ်းဖို့ကအရေးကြီးကြောင်းပြန်ပြီးပြောဆိုခဲ့ပါတယ်။ဟင်ရီလက်တရားမျှတမှုအတွက်ဂလစ်ရဲ့တောင်းဆိုမှုကိုလိုက်လျောလိုက်ခဲ့ပါတယ်။ညရောက်လာတော့ဟင်ရီကသူ့ရဲ့မိသားစုဝင်တွေနဲ့ကွဲကွာနေတဲ့အကြောင်းကိုပြောပြခဲ့ပြီးဂလစ်ကိုဖခင်တယောက်ကသူ့ကလေးကိုကာကွယ်ပေးတတ်တဲ့အကြောင်းတွေနဲ့သူ့ရဲ့သားတည်ဆုံးမှုအတွက်ဝမ်းနည်းကြောင်းကိုပြောပြခဲ့ပါတယ်။သူတို့ရဲ့ဆုံးဖြတ်ချက်တွေအတွက်ဟင်ရီတို့ကခီးဆက်ခဲ့ကြပြီးအနေများတဲ့တောနဲ့တနရာကိုလည်းရောက်သွားခဲ့ကြပါတယ်။နောက်ရက်မနက်ခင်းမှာတော့သူတို့ကနှစ်နှစ်ဆက်ဆက်ရှာဖွေနိုင်ဖို့အတွက်လူခွဲပြီးရှာခဲ့ကြပါတယ်။သူတို့ကတောတဲ့နေရာနှံ့ကိုပိုက်ဆိုင်တိုက်ရှာဖွေနေခဲ့ကြပြီးဟင်ရီကဖေဂရစ်ကိုရှာတွေ့ခဲ့ပြီးသူလုပ်ခဲ့တဲ့အပြစ်တွေအတွက်ပြန်လည်ပြစ်ဆက်ဖို့ပြောခဲ့ပါတယ်။ဒါမဲ့လည်းဖေဂရစ်ကဟင်ရီကိုပြစ်ဒတ်ခဲ့ပြီးတော့ဂလစ်ရောက်လာတော့ဟင်ရီရဲ့အသက်မဲ့နေတဲ့အလောင်းကိုပဲရှာတွေ့ခဲ့ရပါတယ်။ဖေဂရစ်ကဇတိုက်ပြစ်နေခဲ့တဲ့အတွက်ဂလစ်ကမမှန်အောင်ဟင်ရီရဲ့အလောင်းကိုကာကွယ်ဖြစ်အသုံးပြုခဲ့ရပါတယ်။ဂလစ်ကဖေဂရစ်ကိုဒဏ်ရာရအောင်ပြုလုပ်နိုင်ခဲ့ပေမဲ့
ညနေညနေများတဲ့ဖေဂရက်ကထွက်ပြေးလွတ်မြောက်သွားတော့ကလစ်ကလုံမပိပဲအနောက်ကနေပြေးလိုက်ခဲ့ပါတယ်။သူတို့ရဲ့ပြေးတဲ့လိုက်တန်းကဇက်ရှိန်တက်နေခဲ့ပြီးမြေကမ်းပါးကိုရောက်တော့ကလစ်ကဖေဂရက်ကိုမိသွားခဲ့ပါတယ်။နေရာသားရေးဆက်ဆက်လုံထွေးတပ်ပုတ်ကြပြီးတော့ကလစ်ကအသားစီးရနေတဲ့အတွက်ဖေဂရက်ကိုတန်းရပလပွားရအောင်ချနိုင်ခဲ့ပါတယ်။ကလစ်ကသူ့ရဲ့လက်စားချေမှုကိုဆုံးသတ်မဲ့
ားခြေကျင်နေတဲ့အာရာကာရာမျိုးနွယ်စုတွေစီကိုတွန်းပို့ခဲ့ပါတယ်ဂလစ်ကက်တင်ခဲ့တဲ့ပူဝါကာကပြောပြတဲ့အတွက်အာရာကာရာမျိုးနွယ်စုကဂလစ်ကိုရန်မူပူပဲနဲ့ထွက်သွားခဲ့ကြပါတယ်ပြင်မနေခဲ့ပေမဲ့သူ့ရဲ့လက်စားခြေတဲ့တာဝန်ပြီးဆုံးသွားတဲ့ဂလစ်ကတော်ရဲကသူမိမရဲ့ဝိညာဉ်ကိုမြင်အောင်နေခဲ့ရင်းနဲ့အသက်ကိုဝဝကြီးရှုကတတော်လုံးကိုကြည့်နေရင်းနဲ့ဇလန်းလေးကိုဆုံးသက်ထားပါတယ်ခင်ဗျာကြည့်ရှုပေးခဲ့ကြတဲ့ပရိသတ်ကြီးတို့ကိုအထူးပဲကျေးဇူးတင်ရှိပါတယ်ခင်ဗျာ